central bank effective supervision, effective enforcement ရှိရမယ်။မရှိရောဇာမျိုးကြီးဖြစ်မှာ။ဟုတ်မနေရပဲကျွန်တော် customer တွေတွေ့တယ်။ तू က overdraft facility ယူထားတယ်။ဒါကျွန်တော်တို့ကတော့မဟုတ်ဘူးခင်လုံးပြောင်းဟို77 something instruction တွေပြောင်းခိုင်းတယ်။နော်။အဆင်အားသမီးရဆက်ပေးနေတယ်။အခြားဘဏ်တွေက overdraft facility ဆက်ပေးနေတယ်။ခင်ဗျားတို့စဉ်းစားလို့ခင်ဗျားတို့သူတို့လည်းရေရှည်လုပ်လို့မရဘူးခင်ဗျားလည်းစဉ်းစားရတော့เนาะအခုကုန်တွေကเนาะကိုတကယ်သုံးမဲ့အမောက်ကို overdraft ရှောက်တာမဟုတ်ဘူးအခွင့်အလမ်းပေါ်ရင်လုံနိုင်အောင်500သုံးနိုင်အောင်1000ရှောက်အခုဘိုးမားလုံးလဲတွေ့ကောင်းတယ်เนาะသူတို့ကလုံးမဲ့ပြင်မယ်ဆိုတော့1000နဲ့500ပြန်လျှော့လာเนาะဟိုလုံးနှမောင်းတော့ဘာမကကြာသွားတော့เนาะအဲ့တပိုင်းအရုပ်ရှိတယ်တပိုင်းက central bank ကတောက်လျှောက် central bank အပြစ်လဲဒါကျွန်တော်ပြောရပါစီးဝင်းမှလည်းပြောဘိုးဘာက enforcement ညံ့တယ်နော်လက်သားသားလည်းပဲကိုတမျိုးနော် seeker ဆိုတာ enforce လုပ်အောင်ပါဒါဘိုးဘာနှုတ်လေးတန်တော့တတိုင်းပြည်လုံးက enforcement သိကိုအားနေတယ်နော်ဥပဒေတွေ on လုပ်တယ် enforce ကြရင်အကြောင်းကြောင့်တော့ပေါ့ဟို staff ပဲအားနေကြတယ်ပါတယ်ပါညာပေါ့အကြောင်းနေဆုံးအဲ့လိုပြဿနာရှိတယ်နော်အဲ့တော့ဘိုးမားလောက်တာလာကျွန်တော်လည်းပြောပါတယ်ဘိုးမား head in the right direction လိုက်နာနော်ဟိုကျွန်တော်ဆိုရင်ကျွန်တော်အခုဘိုးဘန်းချတဲ့2020ဇူလိုင်မှာ 50% ကျွန်တော်အကုန်ပြန်ဆက်ဘောင်းဝင်လောက်မဝင်ဘူးလားစကန်ရမှာ 30% ဝင်လောက်မဝင်ဘူးလားနော်ကျွန်တော်တော့စာအုပ်ကြီးတိုင်းပါဆိုတာဟိုလိုပြောနေတာချင်းရှိတယ်လို့ညနော်အဲ့တော့အံပိတ်လုံးတဲ့နေရာမှာတပန်းရှုံနေတာပေါ့။တော့ကျွန်တော်ဖောက်တယ်လို့ပဲပြီးတော့အဲ့ဒါမရှိဘူး။ဘိုးမတေချာလုံးမှတော့ဆိုဝဲ။မလုံးရင်တော့ fair competition မရှိဘူး။မနော်။ဒါလေးကကျွန်တော်ကိုရီကျွန်တော်ကိုရီ28ဘာလောက်လာတော့လဲအများကြီးတွေ့ခဲ့ရ။နော်။ဟိုနိုင်ငံတော်ဆိုးရပါလေနှစ်ပေါင်းများစွာဘာလိုက်တာလောက်လာ။ဒါကတော့ observation လေးပါ။ Thank you ။ကျွန်တော်တို့ဒီဒေါ်ဝင်းတင်စီတမရဲ့မေကွန်မေကွန်းနဲ့ suggestion ပေါ့နော်အဲ့တော့ company asset တွေကိုဟိုအငကူဆိုရင်ပြောလို့ company နာမည်နဲ့မထားတဲ့အကြောင်းရင်းမှာအရင်တော့ကျွန်တော် company ကဟိုတက်တန်းရှိတာ哦နှစ်နှစ်သုံးနှစ်အဲ့လိုမျိုးသွားကြတော့ဆိုတော့ company တက်တန်းအခက်တဲ့ရှိရတဲ့ asset တွေကို company နာမည်နဲ့မထားနိုင်အောင်ဖြစ်တာပေါ့နော်အခု company law တက်မှာတော့ company တက်တန်းတတ်မှတ်ထားခြင်းရှိမရှိနောက်တစ်ခုက Singapore လို company မဖြတ်မသိမ်းခြင်း company မှာဒီ assetဆိုတော့ register လုပ်ထားလို့ရလားဒါမှမဟုတ်အကြောင်းအကျောင်းပေါ့ shareholder တွေက company ဖြတ်မယ်ပါညာလုပ်မယ်ဆိုရင်ဒီ company asset တွေကိုခွဲပါ procedure တွေ regulation တွေလိုအပ်ပါတယ်လို့အကြံလည်းပြုရင်မေးတာလည်းရှိပါတယ်ဟိုတကယ်တော့လက်ရှိကျွန်တော်ကျင့်သုံးနေသေးဖြစ်တယ်1914 company ဥပဒေမှာလည်း company တက်တန်းဆိုတာမရှိဘူးမရှိပါဘူးဘာတွေဖြစ်ခဲ့လဲဆိုတော့အဲ့ဒါကတမတော်အစိုးရလက်ထက်ထဲမှာကျွန်တော်တို့ကုမ္ပဏီတွေထောင်နေအခွင့်ရှောင်နေဆိုပြီးတော့မှနောက်ဆုံးကုမ္ပဏီတွေကိုတက်တန်းတတ်မှတ်ပြီးရင်ကုမ္ပဏီတက်တန်းကိုနှစ်နှစ်ပဲထားနှစ်နှစ်ပြည့်ရင်အခွင့်ဆောင်တာလာပြခိုင်းပြခိုင်းတော့မှတက်တန်းတိုးပြီးဆိုပြီးမှအဲ့ဒါကဥပဒေမှာ1914ဥပဒေမှာတက်တန်းဆိုတာမရှိဘူးအဲ့မှာနှစ်နှစ်ဆိုတာဖြစ်လာတယ်ကျင်းလို့ဆိုဖြစ်တော့ကုမ္ပဏီတစ်ခုကကျွန်တော်ဒီကြီးဖြစ်တဲ့အချိန်မှာနှစ်နှစ်ကုမ္ပဏီတစ်ခုကဒီပြီးလဲပြီးတော့တကနောက်တက်တန်းတိုးဖို့ဆလိုရပြန်အောင်မောအခွန်ဆောင်ဒီတော့သူကကိုယ့်လိုကိုမလုပ်ရတော့တတန်းတို့ကိုလုပ်နေရတဲ့အချိန်ကကိုတော့ကျွန်တော်အဲ့တော့လူကြီးတွေကိုဟိုတင်ပြပါတယ်နှစ်နှစ်ကတော့တော်လေးနည်းလွန်ကြည့်တယ်တော့ဖြစ်နိုင်တော့ဖြုတ်ပေးပါဆိုဖြုတ်ဖို့ကျွန်တော်စလုပ်ပါတယ်ကျွန်တော်ဝင်ညက်တဲ့သဘောတူဖြုတ်ပြကွာဥဒေမှာမှာပါတာမလိုဘူးကွာဥဒေနဲ့သွားမယ်ဆိုတော့တော်တော်လေးအိတ်ခင်ကဘာနာကြီးဝင်ကြီးဌာနမြစ်တရက်ခါနဲ့မဖြုတ်ပါနဲ့ဘုံဖြုတ်လိုက်သူတို့ဒုက္ခရောက်တော့မယ်ဒါမှမဟုတ်ဒါလေးထားပေးပါဆိုတော့နောက်ဆုံး negotiate လုပ်ကြရင်တဲ့သုံးနှစ်ဆိုကျွန်တော်လုပ်ပေးလိုက်တယ်အဲ့ချိန်မှာကျွန်တော်2013ခုနှစ်လောက်မှာအသင်းဖွဲ့များဥပဒေပေါ်လာတယ်ပြည်ထရေးကအဲ့မှာတင်ပွက်တပြက်တန်း9နှစ်ကဲအတင်းတော်မှာ9နှစ်ပြီးရင်ကုမ္ပဏီလည်း9နှစ်ပြီးကိုမတင်ဘူးလားလို့မေးကြရင်နောက်ဆုံးကဲသဘောတူဆို9နှစ်ပြတ်သွားတာခုလက်ရှိ9နှစ်ပါကုမ္ပဏီဥပဒေအသက်အသက်ဝင်တဲ့ကံမှမရှိတော့ပါဘူးကျွန်တော်ဥပဒေတိုင်းပဲသွားမယ်ဥပဒေရေးကိုကြော်လို့မပါမလို့အဲ့တော့ခုလက်ရှိ9နှစ်ကတော့ရှိနေသေးပေါ့နော်တိုးတိုးလည်းကျွန်တော်လည်းဒါအောင်ကြီးတီးခံလိုက်ပါတယ်ဒါမကြင်ခင်လည်း lower enforce ဖြစ်တော့မှာ enforce ဖြစ်တဲ့နေရာစပြီးတော့ကျွန်တော်တို့ဟိုသွားတော့မယ်ပေါ့နော်သွားတော့ဆိုရင်ကျွန်တော်တို့ဥပဒေအသက်အသက်ဝင်တဲ့ချိန်မှာကျွန်တော်တို့ဒီကုမ္ပဏီတန်းသတ်မှတ်ချက်မရှိပါဘူးကုမ္ပဏီတစ်ခုကစပြီးမွေးဖွားတဲ့ချိန်ကစပြီးတော့နောက်ဆုံး1 year လုတ်တဲ့အချိန်တိ1 year လုတ်ပြီဆိုရင်တော့ဒါပဲမရှိတော့ဘူးဒီကြားမှာမိမိရဲ့ပြောင်းလဲတဲ့ကိစ္စလေးအလုံး online နဲ့ပဲကျွန်တော်တို့ရှိကို deal လုပ်ပြီးတော့မှ share transfer
address ချိန်နာပါညာအလုံး online နဲ့တွားပြီးတော့မလို့ဆို1 year လောက်တဲ့အချိန်ကြာရင်လည်းတွားဖို့1 year procedure နဲ့တွားဖို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ company ဥပဒေ1 year procedure မှာအသေးစိတ်ပါပါတယ်သို့တော်လည်းအသေးစိတ်ပါတယ်ဆိုတာကကျွန်တော်တို့1914ခုနှစ် company ဥပဒေမှာလည်းတော်တော်လေးအသေးစိတ်ပါပါတယ်ကျွန်တော်တို့ဒီဟိုတိုက်တောင်ပြင်စရာအသေးမရှိပါဘူးအဲ့တော့1 year procedure အကုန်ရှင်းရှင်းလင်းလင်းဖြစ်ပါတယ်တရားကျွန်တော် regulation ထုတ်เสียမှာလို့လောက်အောင်ပြည့်စုံပါတယ်ဒါမှမဟုတ်ကျွန်တော်တရား regulation ထုတ်ဖို့မရှိပါဘူးဆိုတာလေကျွန်တော်အနေနဲ့ဟိုတင်ပြလိုပါတယ်ကျွန်တော်ဒေါ်ဝင်းတင် raise လုပ်တဲ့ကိစ္စလေးကိုကျွန်တော်အနည်းငယ်ပြောချင်ပါတယ်အထူးသဖြင့်ကကုမ္ပဏီတွေကသူ့ရဲ့ share contribution ကို in kind ထည့်တဲ့အခါမှာမြေနဲ့အိမ်နဲ့စသဖြင့်ထည့်ကြတာထည့်တာကတော့ထည့်တာဘန်အိုဒင်းကလည်းသက်ဆိုင်ရာကုမ္ပဏီကလက်ခံလိုက်တယ်။ဒါပေမဲ့ဒီပစ္စည်းဒီကုမ္ပဏီအမည်နဲ့မရှိဘဲနဲ့ပုဂ္ဂလိကအမည်နဲ့ရှိနေလို့ရှိရင်တော့ပြန်တက်ရလိမ့်မယ်။ပြန်တက်တဲ့အခါမှာတော့နည်းနည်း painful ဖြစ်တာပေါ့နော်။ခုနလိုကိစ္စ5ခု6ခုလောက်ပေါ်လာနိုင်တဲ့အပိုင်းရှိတယ်။ဒီတော့ဒီဟာကိုတကယ်မို့ contribute မလုပ်ဘူးဆိုလို့ရှိရင်တခြား other kind နဲ့ contribute လုပ်ရင်လုပ်ပဲ။ဒါပဲရှိတယ်။ဒီဟာကတော့ it's a must.လုတ်ကိုလုတ်ရမယ်အပိုင်းရှိတယ်လို့ပဲကျွန်တော်ယူဆပါတယ်ခုနဆရာဦးအောင်နိုင်ဦးပြောတဲ့ကိစ္စနဲ့တစ်ဆက်တည်းမှာလာတဲ့မေးခွန်းလေးတစ်ခုကတော့လက်ရှိကော်မတီ MOA AOA တို့ထွက်လာမဲ့ကော်မတီဥပဒေအစ်စ်နဲ့ဘယ်လို update လုပ်လို့ရမလဲအစ်စ်ပြန်လျှောက်ရမလားတဲ့အဲ့လိုမေးထားပါခင်ဗျာအဲ့မေးခွန်းလေးကျွန်တော်ကောင်းပါတယ်ကျွန်တော်ပြောဖို့ကြံသွားတဲ့ကိစ္စပါကျွန်တော်တို့ကော်မတီဥပဒေ first august ကစပြီးအသက်ဝင်တဲ့ချန်စပြီးတော့6လကျွန်တော်တို့အချိန်ပေးထားပါ end of february ဒီအဲ့ဒါ registration period အဲ့တော့သူက registration period ကလည်းကျွန်တော်တို့အလုံး online ပဲသွားဖို့ဖြစ်ပါတယ်ကျွန်တော်ယုံလာကြမလို့ပါဘူးဟိုရွေချက်ကတော့ပထမရွေချက်ကတော့ကျွန်တော်တို့မြောက်ပြည်မှာဖွဲ့စည်းတည်ထောင်ပြီးသမျှ company အလုံးကို online platform ကိုတက်သွားအောင်နောက်ခုန transparency ကိစ္စနဲ့ခြားကိစ္စတွေအတွက် online platform ကိုတက်သွားအောင်ကျွန်တော်တို့လုပ်တာဖြစ်ပါတယ် free of charge ပါကျွန်တော်ထပ်ပြီးကျွန်တော်ရန်ဝန်ဆောင်ကပေးစရာမလိုဘူးထပ်ပြီးပေါက်ပွင့်ရေးပေးစရာမလိုဘူး registration 6လအတွင်းမှာမိမိအဆင်ပြေတဲ့ချိန်ကြိုက်တဲ့နေ့ကြိုက်တဲ့ရက်ကြိုက်တဲ့ချိန်မှာကျွန်တော်တို့ဒီ platform ကိုတက်ပြီးကျွန်တော်လုပ်လို့ရပါတယ်ဒါကတိကျပါတိကျက re-registration ရဲ့နောက်တော့ဒီချက်တစ်ခုကဘာလဲဆိုတော့လက်ရှိကုမ္ပဏီတွေကကုမ္ပဏီဥပဒေသင့်တဲ့ကျွန်တော်တို့က consistent မဖြစ်တဲ့ကိစ္စလေးတွေရှိလာမယ်ဥပမာအပြင် MOA AOA ပေါ့နော်ဥပဒေတွေကပါဆိုထားလဲဆိုရင် MOA AOA ကိုဒီတိုင်းဆက်ပြီးတော့ထားမယ်ဆိုရင်လည်းလက်ခံပေးတယ်သို့မဟုတ်လည်း constitution ကိုပြောင်းညင်တယ်ဆိုရင်လည်းလက်ခံပေးတယ်အဲ့တော့ re-registration သွားတဲ့အခါမှာကိုက constitution ပြောင်းညင်ပြောင်းလို့ရတယ် MOA AOA ကိုကျွန်တော်တို့ကမသုံးတော့ဘူးဆိုရင်သုံးရင်လည်းရတယ်မတော်တော့ဘယ်နဲ့ constitution အရှိဥပဒေတည်းသွားမှသွားလို့ရပဲအကယ်၍များမိမိမူလတင်ထားတဲ့မှတ်ပုံတင်ခဲ့တဲ့ company မှာ business objective တွေထည့်ထားတာကိုဖြုတ်ပြစ်ခြင်းနဲ့ဆိုရင်လည်းဖြုတ်လို့ရမယ် resolution period မှာမိမိမူလမှတ်ပုံတင်တဲ့ authorized capital ကြီးထည့်ပြီးမှတ်ပုံတင်တာဒါကိုကျွန်တော် remove လုပ်ခြင်းနဲ့ဆိုရင်လုပ်ခွင့်ရတယ်အဲ့တော့ resolution ရဲ့နာမည်ယူချက်တစ်ခုကတော့ပထမယူချက်ကတော့ကျွန်တော်တို့အတွက်ပါ online platform ပေါ်အလုံးတက်လာအောင်ဒုတိယယူချက်ကတော့ register company စီအတွက်ပါသူတို့ဥပဒေတဲ့အညီဥပဒေတဲ့ကပေးထားတဲ့အခွင့်အလမ်းတွေကိုအလုံးခန်းစားခွင့်ရအောင်ကျွန်တော်လုပ်ထားတာဖြစ်ပါတယ်။ဒါမှမဟုတ်ကျွန်တော်တို့နောက်ဒီ first august ကစပြီး6လကျွန်တော်တို့အချိန်ပေးတဲ့အတွင်းမှာမိမိအဆင်ပြေတဲ့နေ့မှာ online မှာတက်ပြီးတော့ free of charge re-registration ပြန်သွားဖို့ကျွန်တော်အနေနဲ့ဟိုတိုက်တွန်းလိုပါတယ်။အဲ့မှာကျွန်တော်တို့ company ဥပဒေတဲ့ကပေးထားတဲ့ flexibility အလုံး advantages တွေအလုံးကိုကျွန်တော်တို့ company အဟောင်းများကပြန်ယူခွင့်ရမှာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်။ကျွန်တော်အချိန်ကန့်တက်လေးရှိလို့ဒီမေးခွန်းတခုတော့ကျွန်တော်ဟိုဆရာတွေလည်းမေးချင်လို့ပါဒါလည်းအခြား sector ဖြစ်နေလို့ပါ Door Center ရွှေဖြစ်ပါတယ်ကျွန်တော် Roto ကျွန်တော်တို့ဒီ Vice President ဖြစ်ပါတယ်ဂျပန်က MIC မှာကျွန်တော် 2012 မှာ register လုပ်ခဲ့ပါတယ် Factory MIP မှာတည်ထောင်ပြီး assembling နဲ့ filling process ကိုလုပ်ခဲ့ပါတယ်တဲ့ဆိုတည်ခြင်းနဲ့နံပါတ်1မေးခွန်းကတော့လာမယ့် 2019 မှာ Factory Second Phase ကို extend လုပ်ပြီးfull scale manufacturer လောက်သွားမှာပါအဲ့ဒီခါတင်တွင်းလာရမယ့် construction material တွေစက်ပစ္စည်းတွေပေါ့ tax exemption ရနိုင်ပါသလားတဲ့ဟိုအချက်မြေပေါ်ရပါတယ်ခင်ဗျကျွန်တော်တို့တိုးတော့နံပါတ်ဟိုဥပဒေနဲ့ညီအောင် investment ကို increase လုပ်ဖို့လိုပါတယ်ဆိုရပါပထမလုပ်တဲ့ investment က7တန်းနဲ့လုပ်ထားတယ် factory extension လုပ်ခြင်းနဲ့နောက်ထပ်5တန်းထပ်ပြီးရင်းနှီးမြှုပ်နှံမယ်အဲ့ဒီ5တန်း limit ထဲကနေပြီးမှသွေးမဲ့ပစ္စည်းတွေအားလုံးကိုကျွန်တော် duty exemption အားလုံးပေးပါတယ်အဲ့တော့ကျွန်တော်တို့ရှောက်လို့ရပါတယ်ခင်ဗျနံပါတ်1မေးခွန်းကတော့ဆရာဦးအောင်နိုင်ဦးတင်ပြသွားတယ်ဒိုက်ကာရဲ့ objective တွေထဲမှာအချက်3ချက်မှာအချက်3မှာ branch တွေကိုခွင့်ပြုပေးမယ်လို့ဆိုလာပါတယ်အဓိကရည်ရွယ်ချက်ကတော့ foreign investment တွေများအောင်လို့ပြောပါတယ်အဲ့တော့ဒိုက်ကာနေနဲ့တက်ဆိုင်ဝန်ကြီးဌာနနဲ့ဘလောက်အတိုင်းအတာဒီပူးပေါင်းပြီးပံ့ပိုးမယ်ဆိုတာဥပမာ Roto ကလွန်ခဲ့တဲ့6လလောက်မှာမျက်စိအထူးကုဆေးကန်းလက်ရှိလှုပ်ဆောင်နေတဲ့ private hospital နဲ့ပူးပေါင်းဆောင်ရွက်ခွင့်တင်ပြရတဲ့ပေါ်ခွင့်ပြုချက်များရှိခဲ့ပါဘူးအဲ့ဒါလေးနဲ့ပတ်သက်ပြီးဘယ်လိုများအကြံပေးနိုင်လဲလို့
သူကကျွန်တော်တို့ဒီခုနပြောတဲ့15ကိုပြန်ကောက်လိုက်ပေါ့နော်15 2019မှာကျွန်တော်တို့ပါရှိလဲဆိုတော့ foreigner တွေကိုလုံးဝမပြုတ်တဲ့ခွင့်မပြုတဲ့လုပ်ငန်းရယ် JV လုပ်ငန်းရယ်နောက်တစ်ခုကပါလဲဆိုတော့ foreigner ဖြစ်ဖြစ်မြန်မာ citizen ဖြစ်ဖြစ်ဒီလုပ်ငန်းတစ်ခုကိုခွင့်ပြုမယ်ဆိုရင်တက်ဆိုင်ရာ ministry ရဲ့ approval ရမှပေးတယ်ဆိုတဲ့လုပ်ငန်းအစိုးရစုရှိပါတယ်ဥပမာအပြင်ရင်းနှံတူးကျင်တယ် MNC တိုင်းရိုက်ပေးလို့မရဘူးစွမ်းရည်ဝန်ကြီးဌာနက agree ဖြစ်မှာကျွန်တော်တို့ကရင်းနှံတန်းငွေတူးဝင်ပေးမယ်အလားတူပဲတတ်ထုတူးကျင်တယ်ပေါ့အဲ့ဒီမှာပါပါလဲဆိုတော့ hospital services တွေပေါ့နော် hospital services တွေကကျမရေးဝန်ကြီးဌာနကသူ့ရဲ့ credit နဲ့ meet ဖြစ်မှာကျွန်တော်တို့ကသဘောတူမှာပေးလို့ရမယ်ဆိုတဲ့ကိစ္စလေးတခုရှိပါတယ်။ရှိတော့ကျွန်တော်တို့ချို့ reject လုပ်တဲ့ကိစ္စလေးတွေကတက်ဆိုင် line ministry ကဒါကိုသဘောမတူတဲ့အတွက်ကြောင့်မလို့ကျွန်တော်တို့က reject embassy လောက်တာဖြစ်ပါတယ်။သို့တော့ကျွန်တော်တို့အခုမလုပ်နေလဲဆိုတော့ကျွန်တော်တို့က investor တွေအားလုံးကိုပါအတိပေးဖို့လို့လဲဆိုတော့ approval လုပ်မယ်ဆိုလို့ရှိရင် criteria တွေပါတယ်ရှိတယ်ဆိုတော့ investor တွေသိဖို့လိုတယ်လို့ကျွန်တော်ကသုံးသပ်တယ်။ဒီလို investor Sandoval နဲ့ကျွန်တော်လည်း Sandoval ပဲ investor လည်း Sandoval ပဲเนาะလျှောက်ပြီးရမလားမရဘူးလားဆိုတာဆရာစိတ်ထဲမှာပဲရှိတယ်ဖြစ်မှာဆိုလို့ကျွန်တော်တို့က ministry အားလုံးနဲ့ approval လိုတဲ့ ministry အားလုံးနဲ့ကျွန်တော်တို့ consultation လက်ခါရှိပါပြီးသွားတော့သူတို့ရန်နေမှာ criteria တွေကျွန်တော်တို့ကရောက်နေပါပြီ။ကျွန်တော် translation ကျွန်တော်တို့သွားနေပါတယ်။ရသက်တပတ်အနည်းငယ်အတွင်းမှာဒီ translation နဲ့အားလုံးပြီးသွားလို့ရှိရင် approval နဲ့ပတ်သက်တဲ့ requirement criteria တွေကျွန်တော်ထုတ်ပြန်ပေးပါမယ်။ဥပမာဆေးရုံလို့မယ်ဆိုရင်ဘလို့အချက်တွေနဲ့ညီညွတ်မှကျမရေးဝန်ကြီးဌာနကသဘောတူမယ်။ဥပမာကျွန်တော်တို့ကတတ်ထုတူမယ်ဆိုရင်ဘလို့အချက်တွေနဲ့ကိုင်းညီမှတတ်ထုရင်းဝန်ကြီးဌာနကသဘောတူမယ်။တဲ့ချောတယ်ဆက်ရုံလို့မယ်ဆိုရင်ဘလို့အချက်တင်တဲ့ကန့်ကြီးမှာတတော်ကြီးရဝန်ကြီးဌာနကသဘောတူမယ်ဆိုတဲ့အချက်လေးတွေကိုကျွန်တော်တို့ website မှာတင်ပေးဖို့ရှိပါတယ်မြန်မာလိုပြီးနေပါပြီကျွန်တော်တို့ translation ဒီပိုင်းနဲ့တွားချင်လို့ကျွန်တော်တို့လုပ်နေတာဖြစ်ပါတယ်အဲ့ဒါကြာရင်တော့ပိုရှင်းပါတယ် embassy တောက်ကကိုလုပ်ချင်တဲ့ sector ကခုနပြောတဲ့ ministry ရဲ့ approval ရောမှာဆိုတဲ့ list ထဲမှာပါလာကြည့်လိုက်မယ်ပါတယ်ဆိုရင်ဘာတွေလိုရတယ်ဆိုတာကြည့်လိုက်မယ်အဲ့ဒီလိုအပ်ချက်တွေပြည့်စုံအောင်လုပ်လိုက်လို့ရှိရင် automatic သူကဟို approve ရမယ့်အနေအထားဖြစ်သွားမှာဖြစ်ပါတယ်ဒေါ်ဆန်နရွှေရဲ့မေကွန်တရားမေကွန်ကတော့နိုင်ငံကမှာခေစားနေတဲ့ထုတ်ကုန်ပစ္စည်းတွေအထူးဖြင့် food နဲ့ cosmetic တွေမှာလိုအပ်တဲ့စက်ပြွေးကုန်ရက်တွေဥပမာဝါးဥနဲ့ထောပတ်စီတို့ကိုဂျပန်နဲ့ technician တွေလာထုတ်ရင် local supplier နဲ့ deal လုပ်တဲ့အခါမှာ MIC company အနေနဲ့ Daiga အနေနဲ့ဘယ်လိုများပံ့ပိုးလှုပ်ဆောင်လို့ရမလဲဆိုတာလည်းသိချင်ပါလေတဲ့ဟိုတကယ်တော့ကျွန်တော်တို့ investment law အသစ်က very flexible ကျွန်တော် investment law အသစ်ရဆိုရင်ပါမကျွန်တော်တို့ဒီ36ပေါ့ပုံမှန်36ဆိုတာရှိတယ်ပုံမှန်36မှာပါတဲ့နေပရလွဲလို့ဂျန်တဲ့နေပရတွေအားလုံးမှာဘာမှ MNC approve user မလို့တော့36ဆိုတာနံပါတ်1 strategic ဖြစ်တဲ့ investment ပေါ့နော်ဒါကကျွန်တော်တို့ကသိစိတ်ကျွန်တော်မပြောတော့ပါဘူးနိုင်ငံတော်တက်မာဘီဝါရအရေးကြီးတဲ့ investment MNC တင်ကိုတင်ရမယ်နံပါတ်2 capital intensive ပေါ့ capital intensive ကတန်တရာအထက်မှာ MNC တင်တန်တရာအောက်ဆိုတင်စရာမလိုနံပါတ်3ကကျွန်တော် serious impact on environment and society ပေါ့ကျွန်တော်တို့လူအဖွဲ့အစည်းနဲ့ဘာဝပတ်ဝန်းကျင်ကိုတိတ်ပြီးကြီးကြီးမားမားတက်ရောက်မှုရှိစဉ် MNC ကစိစစ်ပြီးမှပြေးမယ်နံပါတ်၄ချက်ကအစိုးရပိုင်တဲ့မြေတွေအဆောက်အဦတွေသုံးမယ်ဆိုရင် MNC တင်ကိုတင်ရမယ်။အဲ့ဒီချက်၄ချက်နဲ့အကျုံးဝင်တဲ့လုပ်ငန်းလွှဲရင်ကျန်တာတွေအလုံးက MNC တင်စရာမလိုပါဘူး။ဒါမှမဟုတ်ကျွန်တော်တို့ခုနလုပ်ငန်းတွေဒီ MNC မတင်မနဲ့လုပ်လို့ရတယ်။သို့တော့ foreigner အနေနဲ့ဒီသူ့ရဲ့စက်ယုံတင်လုပ်ကျင်တယ်၊လုပ်ယုံလုပ်ကျင်တယ်၊မဟိုတယ်ဆောက်ကျင်တယ်၊လုပ်ငန်းတစ်ခုလုပ်ကျင်တယ်။အဲ့ဒီမြေငှားတာကို long term ပေါ့။ကျွန်တော်တို့ကဥပဒေအရ90 10သွားတာပြန် long term ငားကျင်နေဆိုရင်တော့ MNC ကိုပြန်ပြီး endorse လုပ်ရမယ် MNC process ကြီးအပြည့်သွားစရာမလိုသူဒါလုပ်ပါမယ်သူ endorse လုပ်ပေးပါဆိုရင်ကျွန်တော်တို့ကခုနပြောသလိုပေါ့တိတ်ပြီးတော့ဒီ complex ပဲဖြစ်တဲ့ procedure နဲ့ endorse လုပ်ပေးလိုက်ရင်သူက long term ငားလို့ရတယ်ဒါမှမဟုတ်ခုန investor အနေနဲ့မြန်မာနိုင်ငံမှာ long term မြေငားပြီးလုပ်ချင်နေဆိုရင်ကျွန်တော်လုပ်ငန်းကိုလာခဲ့ပါ MNC မှာ endorse ပဲလုပ်လိုက်ပါလုပ်ပြီးရင် investment လုပ်လို့ရပါပြီအဲ့တော့အသေးစိတ်ကြီးကျွန်တော်က proposal ကြီးပြင်စရာမလိုပါဘူး endorsement လုပ်ပါနှစ်ချက်ကတော့ခုနလုပ်ငန်းတွေကကျွန်တော်တို့ကကျွန်တော်တို့ promoted sector ထဲမှာပါတယ်ဆိုရင်เนาะ promoted sector manufacturing business အလုံးနီးနီးပါပါတယ် promoted sector မှာပါတယ်ဆိုရင်ကျွန်တော်တို့ကဒီ tax holiday ကျွန်တော်တို့ပေးပါတယ် corporate income tax holiday ပေးပါတယ်အဲ့ဒါခံစား권ရဖို့တော့က MNC မှာ endorse လုပ်ဖို့လိုပါတယ်ဒါပေမဲ့ foreigner တွေအနေနဲ့အကြောင်းတစ်ချက်နဲ့ kait ကြည့်ရင်အကြောင်းတစ်ချက်ကိုဒိုလာရင်ပေါ့ MNC ကိုပြန်ပြီး endorse လုပ်ပေးပါနံပါတ်1ကတော့မြေကိုနှိမ့်ရှင်ငားခြင်းနဲ့နံပါတ်2ကတော့ဥပဒေအရပေးတဲ့ကင်းလုတ်ကတတကွင်းတွေကိုခန်းစားခြင်းနဲ့ဆိုရင်ကျွန်တော် MNC ကို endorse လုပ်ပေးပါအဲ့တော့ကျွန်တော်ဒါပေးလို့ရပါတယ်အဲ့တော့ခုနလုပ်ငန်းတစ်ခုဆုံး MNC ကပါကူညီပေးလို့ရတယ်ဆို endorsement လုပ်တဲ့အခါ endorsement ကရက်30ပြင်းကျွန်တော်ပြီးပါတယ်ဥပဒေအရတစ်လအတွင်းမှာကျွန်တော်အကုန်လုပ်ပေးပါတယ်အဲ့တော့ MNC ကူညီပေးနိုင်တာကတော့ခုနပြောတဲ့ endorsement ကျွန်တော်တို့ကမြန်မြန်တက်ထွက်လုပ်ပေးလို့ရတယ် endorse ပြီးတဲ့အခါမှာသူကခုနမြေငားတဲ့ကိစ္စကိုနှိရှိခွင့်ပြုတာကျွန်တော်ခွင့်ပြုပေးလို့ရတယ်နံပါတ်3ချက်တက်စရပတ်တဲ့ incentive တွေ other incentive တွေအားလုံးကိုကျွန်တော်တို့ပေးလို့ရပါတယ်အဲ့တော့ဒါ MNC ကလုပ်ပေးနိုင်တဲ့အချက်တွေဖြစ်ပါတယ်